Es porque es una diosidad. No, solo saben a conocer todo. Conocer todo es muy grande, ya fue empleado. Ahora, me no puedo producir ya, no, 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 Damn it, it doesn't die, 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 it ဒါကလည်းအမှန်တန်ရေးကြည့်ပါလေအမှန်တန်အမေးများတဲ့ဟာဖြစ်ပါတယ်เนาะအဲ့တော့ရှောင်းနန်းစတာရောင်းတန်မှာတို့ကဘာလုပ်တာလဲဆိုတော့လှဲတာပဲရှင်းနှလင်းကိုဆရာတို့နဲ့ကျွန်တော်ပြောခဲ့ရရလေပြောခဲ့တာရှိပါတယ်ဘာလဲဆိုတော့ကျွန်တော်ရှင်းနှလင်းမှာအဓိကချက်ကကျွန်တော်ကဘာလဲဆိုတော့ဟန်လင်းမှာကျွန်တော်နှစ်ပိုင်းပေါ့အဓိကပိုင်းကတပိုင်းကကျွန်တော်ဘာလဲဆိုတော့ဘတ်တင်းအန်ဘတ်တင်းပေါ့
မဟုတ်เนาะ short round down လဲဘာလို့မှာလဲလှည့်မှာပဲ snap round down လဲဘာလို့မှာလဲလှည့်မှာပဲဒါဆိုဘာกว่าလဲပေါ့ဘာกว่าလဲဆိုရင် short round down ကသူကကြောက်ကိုမသုံးမဲနဲ့ engine ဝင်သုံးပြီးတော့လှည့်သွားကြောက်မပေါ့ short round down เนาะ snap round down ကတော့ဘာလို့လဲဆိုတော့ကြောက်ပါကြောက်ချပြီးတော့ကျွန်တော်ကလှည့်သွားတယ်เนาะဒါကိုကျွန်တော်ကရှင်းပြီးတော့နှစ်ခုပြောမှာဖြစ်ပါတယ်အဲ့တော့ short round down ကလည်းကျွန်တော်စမယ်ဆိုရင် short round down ကဘာလို့မှာလဲဆိုတော့ number 1 position ကျွန်တော်တို့ကတော့ဘာနဲ့ပဲပြောလဲဆိုတော့ကျွန်တော်တို့ခုနလို motor ရုပ်လေးကင်ပြီးတော့ဆောင်ပွဲမှာဖြည့်လို့ရအောင်เนาะ preparation လုပ်ပေးထားတာဖြစ်ပါတယ်ခုနလို့စာလို့ကြီးနောက်ရေးလိုက်ရင်ခုနဆာမက်နာတက်ဝက်လောက်ကြီးထွက်လာတခုတခုနောက်ပြီးအဲ့ဒါဆီတော့ထိုင်ကျက်ပြီးတခါအဲ့ဒါကိုထိုင်ရွတ်တကယ်တမ်းကျတော့အဲ့ဒါကအဆင်မပြေဘူးဒါကြောင့်ကျွန်တော်ခုနမော်ရယုတ်လေးကင်မယ်ဘယ်နေရာမှာဘာပြောမလဲပေါ့အဲ့တော့ဒီမှာကျတော့နံပါတ်1ပေါ့နံပါတ်1နေရာမှာကျတော့ဘာလဲဆိုတော့ဟောဒီနံပါတ်1ကဟာကိုကျွန်တော်ပြောမယ်နံပါတ်2နေရာရောက်ရင်ဟောဒီကနံပါတ်2ဟာကိုပြောမယ်နံပါတ်3နေရာမှာနံပါတ်3ဟာကိုပြောနောက်အဲ့ဒါကိုကျွန်တော်ကပြောသွားရအောင်အဲ့တော့နံပါတ်1သမုတ်ပုံလေးဒီလိုရှိမယ်အဲ့ဒီမှာကျတော့ no head way no stand way ဘာကြောင့်လဲဆိုတော့ short round down ပေါ့နာမည်က short round down လို့ပြောတယ်ဘာဖြစ်လို့ short round down ကိုကျွန်တော်တခန္ဓနာဓာရီကိုကျွန်တော်ပြောနေရလဲဘာလို့ဘာကြောင့်ဒါကိုတခဏတည်းပြောနေရလဲဆိုတော့ကျွန်တော်ကအဲဒီ short round down လုပ်တဲ့အခါမှာ तू ကတတ်နိုင်သမျှเนาะ swing room ကျင်းရမှာเนาะလဲတဲ့ swing room ကကျဲနေတယ်ဆိုရင်အဆင်မပြေဘူးဘာကြောင့်လဲဆိုတော့သူမလှည့်တယ်ဆိုတော့ကျွန်တော်မြေထဲချောင်းထဲမှာလှည့်မှာပင်လယ်ထဲမှာလှည့်တယ်ဆိုရင်တော့ပြဿနာမရှိဘူးဆရာတို့ short round down နေပါလေလုတ်စီရမလို့တိုက်တယ်လို့လှည့်လို့ရအေးစစ်စစ်ပဲเนาะကျွန်တော်ကပင်လယ်ထဲမှာလှည့်မှာမဟုတ်ဘူးကမြေထဲချောင်းထဲမှာလှည့်မှာမြေထဲချောင်းထဲမှာလှည့်တဲ့အခါကျတော့ swing room ကျဲ turning circle ကြီးရယ်ဆိုရင်ကျွန်တော်ကဖြစ်သွားမယ်သူမတောင်းတင်သွားလိမ့်မယ်ဒါကြောင့်ကျွန်တော်ကအတူလေးအတွင်းမှာနေရာချင်းချင်းလေးအတွင်းမှာနေရာချင်းချင်းလေးအတွင်းမှာဘယ်လိုလှည့်မလဲဆိုတော့ကျွန်တော်တို့အဓိကထားပြီးဆွေးနေတယ်အဲ့တော့နေရာချင်းချင်းလေးအတွင်းမှာလှည့်မယ်ဆိုတော့ဖြစ်နိုင်ရင်တင်မော1ရှစ်လက်အတွင်းမှာကျွန်တော်လှည့်မှာပေါ့နော်ဆိုတော့အဲ့ဒီလိုလှည့်ဖို့အတွက်ဆိုရင်ဘာဖြစ်ဖို့လိုလဲဆိုတော့ head way stand way မရှိရရပ်ထားတဲ့နေရာနဲ့စလှည့်ရမဟုတ်ဘဲနဲ့ဆိုတော့အချိန်နဲ့မောင်းဝင်လာပြီးတော့လှည့်ပြီဆိုရင်တော့အချိန်နဲ့မောင်းဝင်လာတဲ့အတွက်ပါရှိနေတယ်ဆိုတော့ momentum ရှိနေတယ် momentum ရှိနေတဲ့အတွက်ပါလဲဆိုတော့ drift ဖြစ်မယ် drift ဖြစ်မယ်ဆိုရင်တော့ turning circle ကြီးရပါဖြစ်လဲကြီးမယ်ဒါရှိမှလည်းကျွန်တော်ပြောခဲ့ပြီလားနော်ဒါကြောင့် number 1အရေးကြီးဆုံးက no head way no stand way ဒီထက်ရှင်းအောင်ပြောမယ်ဆိုတော့တင်မောကို stop လုပ်ထားတာရပ်ထားရထားပြီးတော့မှကျွန်တော်လှည့်မရက်သေးပဲနဲ့အချိန်နဲ့မောင်းလာပြီးတော့တခါလေးလှည့်တာမျိုးလုပ်ရင်တန်နီစာတည်းကဘလို့မှမသေးနိုင်။ဒါဆိုတော့နေရာကျဲဆိုရင်တော့လည်းလှည့်ပေါ့ပြဿနာမရှိပါဘူးเนาะ။ဒါပေမဲ့ဂျင်းတန်းချက်ထဲမှာလှည့်မယ်ဆိုရင်တော့သူမို့အရင်ဆုံးရရမယ်။ရပ်ပြီးတော့မှကျွန်တော်လှည့်မယ်။ဒါကြောင့် number 1က no head way no stand way ဘာမှမရှိရဘူး။အဲ့ဒီအချိန်မှာ full head နဲ့ hard stop ပို့ပေးမယ်။ဒါကြောင့် full head hard stop ပို့ပေးလိုက်။ဒါဆိုတော့ no ဆိုညာဘက်ကိုလှည့်တာ။အဲ့တော့တကယ်တော့1နဲ့3ကတော့ဒီမှာမြင်သာအောင်ကျွန်တော်များများချိုးလိုက်တာပေါ့เนาะ။1နဲ့3ကတကယ်နည်းနည်းလေးပဲ heading ချိုးပါ။ဒါပေမဲ့မမြင်ပါဆိုလို့เนาะ။ number 1ကိုရောက်သွားပြီ။နံပါတ်1 heading ရောက်သွားပြီဆိုရင်တော့ first size of headway ပေါ့အဲ့တော့ကျွန်တော် hard stop နဲ့ engine head ပေးလိုက်မယ်ဆိုရင်เนาะ engine ကို full head နဲ့ဒီမှာကျွန်တော်လှည့်သွားတယ်เนาะဆိုတော့တချို့စောင်းတွေမှာတော့ဟို slow head half head ပါညာသုံးတယ်ဒါပေမဲ့ကျွန်တော်ကတော့ဟို short round down လို့ပြောတဲ့အတွက်သူက
engine power ကိုလုံလုံလောက်လောက်တော့မှာငါဘာကြောင့်လုံလုံလောက်လောက်တော့မှာ engine power မရှိရင် radar ကြီးကပေးထားတဲ့လက္ခဏာပဲရှိမှဒါဆရာတို့အချိန်ပေါင်းများစွာဆွေးနွေးခဲ့ပြီနော် radar ဒီဘာလဲဆိုတော့ propeller ကနေပြီးတော့ရေတွေက radar ကိုဖြတ်မှာဒါမှသာလင် pressure different ကိုဖြစ်စေမယ်အဲ့တော့ radar ဒီ effect ရှိတယ် propeller မှာမှု့ရူးဆိုရင် radar ကိုကြိုက်တယ်လို့ပြီးဘာမှ effect ဖြစ်မှာမဟုတ်ဘူးเนาะဒါကြောင့် radar ပေးတဲ့အချိန်မှာ engine ကို full head ပေးထားလဲဆိုတာဘာကြောင့်လဲဆိုတော့ radar effect ပေါ့အဲ့တော့ကျွန်တော်ဒုံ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 ပေါ့เนาะအဲ့တော့ထုံးသွားနိုင်မယ်ရှိမှကျွန်တော်တို့kh maneuvering မှာတော့လည်းเนาะခေါင်းကြီးကကျွန်တော်တို့ဆရာတို့နဲ့ဆွေးနွေးခဲ့တယ် kh maneuvering မှာလည်းကျွန်တော်ပြောခဲ့တယ် engine ပေးတာဘာလို့ဖို့ပေးတာလဲပေါ့ engine ပေးတာဘာလို့ဖို့ပေးတာလဲဆိုတော့ normally ဆိုရင်တော့ engine ပေးတာကရှိ ው သွားခြင်းလို့เนาะတမောကို speed ကိုရခြင်းလို့ပေးတာ normally normally လို့ကျွန်တော်ခံထားပါเนาะဒါက normally မဟုတ်ဘူး not special case ပေါ့ exceptional case ပေါ့ဒါဆိုရင်ဒီကောင်ကရှေ့ကိုသွားကျင်လို့ engine ပေးတာမဟုတ်ဘူး။ဘာဖြစ်လို့ပေးတာလဲ။လှည့်ကျင်လို့ကျွန်တော် engine ပေးတာ။ဒါကြောင့် full head တော့ပေးတယ်။ဒါပေမဲ့ hard stop ကိုပေးထားတယ်။ hard stop ကိုအရင်ပေးပြီးတော့မှ full head ကိုပေးရမယ်။နော် full head ပေးပြီးမှ hard stop ဆိုရင်ဝီးဆွဲနေတာနဲ့ကြာနေတယ်ပဲ။ဒါကြောင့် hard stop engine ပေး။ engine ကို full head ကိုထလိုက်။ဘုံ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 ဆိုကြည့်တယ်။အဲ့မှာကျွန်တော်ကဘာလုပ်ရမလဲဆိုတော့ရှေ့ကိုတက်သလားမတက်သလားဆိုတာစောင့်ကြည့်ရအောင်။ဒါဆိုတော့ဘာကြည့်ရမလဲဆိုတော့ first signs of headway ။အဲ့တော့ရှေ့ကိုတက်လားမတက်လား first signs of headway ကိုရပြီဆိုတာနဲ့ကျွန်တော်ရှေ့ကိုတက်ပြီလို့ထင်တာနဲ့ချက်ချင်း engine ကို stop လုပ်မယ် mission ပေးမယ် full stand ပြန်ဆွဲရ full stand ဆွဲတဲ့အချိန်မှာလဲ transfer thrust ရဲ့ effect နဲ့ဒီကညာဘက်ကိုလဲမှာပဲပထမတော့လဲ hard stop stop hard stop နဲ့ full head ဆိုတော့ညာဘက်ကိုလဲတယ်အခုနံပါတ်2 position ကိုရောက်တဲ့အချိန်မှာ stop engine ပေးပြီးတော့ full stand ဆွဲတယ်အဲ့ဒါလဲညာဘက်ကိုပဲလဲတယ်ဘာကြောင့်လဲဆိုတော့ဒီကောင်က right handed propeller နဲ့ကျွန်တော်တို့ကပြောလို့နော်အဲ့တော့ဒါဆိုရင်ဇာတို့ကအထူးသဖြင့်တော့ master တွေပေါ့ master တွေဆိုရင်ဘေးကွန်ကလွယ်လွယ်ကူကူမလာတော့နည်းနည်းလေးသူကထစ်ထားတယ်အဲ့တော့ဒီ user element ဟာမျိုးတွေပါလာတော့အဲ့တော့ master တွေမှာကြတော့သူကပါလာတော့မလဲဆိုတော့ main ရဲ့เนาะဒီ propeller က right handed propeller မဟုတ်ဘူးကွာ left handed propeller ဖြစ်မယ်လို့ပြောင်းမေးလိမ့်မယ်ဒါဆိုရင်ကျတော့ဒီလိုမျိုးညာဘက်ကိုမလှည့်ပဲနဲ့ဆယ်တို့ကဘာလုပ်မလဲဆိုတော့ဘယ်ဘက်ကိုလှည့်ပြ။ဘာကြောင့်လဲဆိုတော့ left handed propeller ဆိုရင် stand ဆွဲလိုက်ရင်ဘောင်းကန်တူပို့ဆိုတော့ပို့ဆိုင်ကိုသွားတယ်။အဲ့တော့ hard bow နဲ့ engine ကိုပေးမယ်ပို့ဆိုင်ကိုလှည့်မယ်ပြီး stand ဆွဲမယ်ပို့ဘက်ကိုဆက်လှည့်မယ်ပြီးရင် hard bow ပေးမယ်ဆက်လှည့်မယ်ပို့ဆိုင်ကိုကျွန်တော် swing သွားမယ် left handed propeller ဆိုရင်เนาะမဟုတ်ရင်ညာဘက်ကိုလှည့်မိတယ်ဆိုရင် stand ဆွဲလိုက်ရင်ခေါင်းကပြန်တဲ့သွားလိုက်เนาะညာဘက်ကိုပြေးလိုက် stand ဆွဲလိုက်ခေါင်းကတဲ့သွားလိုက်ရှေ့ဆက်ရမှာမဟုတ်ဒီနားတွေရှေ့လို့နောက်ဆုံးဖြစ်နေလိမ့်မယ်เนาะဒါကြောင့်တို့ကဘာလို့ဖို့လို့လဲဆိုတော့ right handed propeller ဖြစ်တဲ့အတွက်ကျွန်တော်ဒီလိုညာဘက်ချမ်းကိုလှည့်ပါတယ် left handed propeller ဆိုရင်ဆရာတို့ကဘယ်ဘက်ချမ်းကိုလှည့်ပြလိမ့်မယ်เนาะဆိုတော့တခုပဲကျွန်တော်ကတော့ပုံမှန်အဖြစ်တော့လေ့ကျင့်ထားပါဆိုတော့စာမွေးမှာ examiner ကဘာမှမပြောဘူး short round down လို့ပဲပြောလိုက်ဆိုရင် right handed လို့ပဲယူဆမယ်ညာဘက်ပဲလှည့်ပြသွားပြီးတော့မမေးဘူးเนาะခက်တိနဲ့သွားပြီးဆရာ left handed နဲ့ right handed လားဆိုအဲ့ကြမှာတတိယသွားရင်တော့ main left handed နဲ့လှည့်ဆိုအဲ့ကြမှာကိုယ်ကရဖြစ်မှာကိုက legend ထားတာ right hand နဲ့ legend ထားတယ် left hand နဲ့ပြောရင်တော့နည်းနည်းတော့ top ပါနော်ဆက်ပြီးတော့ပြောနေကြမဟုတ်တဲ့အခါကျတော့အဲ့တော့ဘာမှ examiner မပြောဘူးဆိုရင်ဆရာတို့ကဘာနဲ့ပဲပြောမလဲဆိုရင် right hand ပဲညာဘက်ပဲလှည့်မယ် right hand လို့ပဲ use ရမယ်အရှင်းလုံးနော် okay ဒီမှာကျွန်တော်ဆက်ပြီးတော့ screen ရမယ့်အကြောင်းအရာကဘာရောက်လာလဲဆိုတော့ first signs of headway first signs of headway ဆိုတာပါလဲ first signs of headway ဆိုတာဘယ်လိုသိနိုင်လဲ first signs of headway ဆိုတာပါလဲပေါ့ဒါဆိုရင်ကျွန်တော်ဘာလုပ်အောင်မလဲဆိုတော့မနေ့ကပြောတဲ့အတိုင်းပဲဒီ handling လုပ်တဲ့အချိန်မှာကျွန်တော်ဘာလုပ်မလဲဆိုတော့ visual ပေါ့ဒီအချိန်မှာကျတော့ GPS ကြည့်မယ်ဟိုကြည့်ကြည့်ကြည့်လုပ်မယ်လုပ်လို့မရတော့အဲ့အချိန်မှာကျတော့ဘာလဲဆိုတော့ visual နော်ဆိုတော့မျက်စိနဲ့ကြည့်ရတာပဲဘာလို့ရမလဲဆိုတော့ transit ယူထားရမယ်နော်သူကအဲ့တော့တစ်ခုခုနဲ့ transit ယူထားတမောဒီရှေ့တက်သွားလားနောက်ဆင်းသွားလား transit ကိုကြည့်နေ transit မြင်းပေါ်မှာတမောဒီရှိနေတယ်ရှေ့တက်သွားလားနောက်ဆင်းသွားလားဆိုတော့ကျတော့ transit နဲ့ကြည့်ရနော်အဲ့တော့ဥပမာကျတော့ဟိုတစ်ခါတည်းရမှာ mi point မှာနော်ဆရာတို့ကားမောင်းရင်းနဲ့ဂျုံမှုလေးပဲ mi point မှာဘေးမှာကားတွေရှင်ပြီးရထားတယ်ရထားတဲ့အချိန်မှာဘေးရကားကနော်ဘာဖြစ်သွားလဲဆိုတော့နောက်လိမ့်သွားတယ်ဘေးကကနောက်လိမ့်သွားတယ်ဒါပေမဲ့ကိုကစိတ်ထည့်ရဘလို့ထင်လဲဆိုတော့ကိုကရှေ့တက်သွားတဲ့ထင်ပြီးတော့ရောင်ပြီးတော့ brake တွေပါတွေသွားနင်းနေတယ်နောက်သာအဲ့ဒါသူက relatively ကြည့်ရဆိုတာအဲ့ဒါပဲဘေးကကားနဲ့ကြည့်နေရနော်တခါတည်းရန်ဘေးကကနောက်ဆင်းသွားတာကိုစိတ်ထည့်ကိုကရှေ့တက်သွားတယ်လို့ထင်တယ်နော်ဒါမျိုးတွေဖြစ်တတ်တယ်တခါလေဘေးကကရှေ့တက်လိုက်တယ်ရှေ့ကိုနည်းနည်းလေးတိုးလိုက်တယ်ကိုစိတ်ထည့်နောက်ကိုလိမ့်သွားတဲ့ထင်ပြီးတော့ကိုက brake လိုက်နင်းနေတယ်ဒါမျိုးတွေဖြစ်နော်ဆိုတော့အဲ့လိုပဲသူကကားမောင်းနေတဲ့လူကသူက sense ကိုကြီးသုံးနေရတယ်နော်သူကားမောင်းနေတဲ့အချိန်မှာဒီလိုပဲသမောင်းမောင်းတဲ့ captain ရလဲသူက sense ကိုသူကယူထားชูอ่ะนี่ပြီးတော့ transit line ကိုယူထားတယ်တမောကရှေ့တက်တာနောက်ဆင်းတာအဲ့တော့ကျွန်တော်က engine အဟက်ပေးတယ်လူရင်းကိုပြန်ကောက်မယ်ဆိုရင်ဒီနံပါတ်1ကိုကျွန်တော်ပြန်ပြောနေတာ full head နဲ့ hard stop ပေးတယ်အဲ့အချိန်မှာ full head နဲ့ hard stop ပေးပြီးရတယ်သူက sense ကိုသုံးပြီးတော့ transit line ကိုယူထားမယ်ရှေ့တက်လာနောက်ဆင်းလာကြည့်မယ်နောက်တော့ဆင်းပါဦးเนาะဆိုတော့ရှေ့ပေးထားရဆိုတော့ရှေ့ပဲတက်ပါတော့တော့အများကြီးတက်သွားမှာဆိုလို့အဲ့တော့ဘာကြောင့်အများကြီးတက်မှာဆိုလို့လဲကျွန်တော်တို့ခုနပြောသလိုပေါ့တမောဒီ one shift land အတွင်းမှာကျွန်တော်ဖြစ်နိုင်ရင်ပေါ့ if possible ပေါ့เนาะဆိုတော့ one shift land ရရမယ်လို့တော့မဆိုလို့ပါတက်နိုင်တယ်များတော့ဘာဖြစ်ရမလဲကျင်းကျင်းလေးအတွင်းမှာလှည့်နိုင်လေကောင်းလို့ပဲเนาะ if possible ဖြစ်နိုင်မယ်ဆိုရင်တော့ one shift land ပဲမှာကျတော့လှည့်ကျင်တယ်ဒါကြောင့်မလို့ရှေ့ကိုမတက်ချင်ဘူးမတက်ချင်တဲ့အတွက် first signs of headway ကို engine ပေးမယ် hard stop ပေးမယ် test two ပဲပေးမယ်ဒုံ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 ဆိုကစ်နေတယ်သူကကြည့်နေတယ် first signs of headway ရှေ့ကိုနည်းနည်းလေးတက်ပြီဆိုတော့ stop engine ပေးပြီးတော့ full sand ဆွဲချလိုက်အဲ့တော့ပြောချင်တာက hard stop ပေးပေးချင်းမှာရှေ့ကိုတမောဒီရုတ်တရက်မတက်သွားဘူးဘာကြောင့်လဲဆိုတော့ hard stop လည်းပေးထားတယ် engine လည်းပေးထားတယ် hard stop ပေးထားတဲ့အတွက်ပထမတော့သူကဘေးတိုက်လေးလဲလာပြီးရင်တော့သူကရှေ့ကိုတက်အဲ့တော့ဘေးတိုက်လေးလဲနေရင်ကျွန်တော်ကရက်ခံလက်ခံနဲ့စောင့်ကြည့်မယ် acceptable okay
เนาะเราจะเซตပြီးတော့စောင့်ကြည့်မယ်ရှေ့ကိုစပြီးတက်ပြီးဆိုတာနဲ့ engine ကို stop လုပ်လိုက် stop လုပ်လိုက်ပြီးတော့ full stand ဆွဲမယ် full stand ဆွဲတဲ့အချိန်မှာနံပါတ်2ကိုရောက်တယ်ပေါ့เนาะဆိုတော့ right handed propeller ဖြစ်တဲ့အတွက် a stand ဆွဲတော့လဲတခါညာဘက်ကိုဆက်တယ်အဲ့တော့ a stand ဆွဲတဲ့နေရာမှာလည်းဒီတိုင်းပဲ fast sign of stand way ကိုကျွန်တော်ကြည့်မယ်နောက်ကိုဆင်းလာပြီးဆိုတာနဲ့ချက်ချင်းဆော့ညင်ပြီးတော့ ahead ကိုပြန်ပေးမယ် sequence continue ဆိုတာเนาะကျွန်တော် ahead ကိုပေးလိုက် a stand ကိုပေးလိုက် ahead ကိုပေးလိုက် a stand ကိုပေးလိုက်ပေါ့เนาะအဲ့ပုံစံနဲ့ဖြည်းဖြည်းချင်းလှည့်သွားအဲ့တော့ fast sign of head way မှာနေရက်မယ် a stand ဆွဲမယ် fast sign of stand way မှာနေရက်မယ် ahead ပေးမယ်first signs of headway မှာရက်မယ် stand ပေးမယ်ဒါကိုကျွန်တော်တို့ continuous လုပ်ပါเนาะရှေ့တိုးလိုက်နောက်ဆိုလိုက်ရှေ့တိုးတော့နောက်ဆိုလိုက်ဒီ one shift landing မှာဖြစ်နိုင်မယ်ဆိုဒီမော်ကိုလှည့်သွားเนาะ sequence ကို continue လုပ်မယ်ဆိုတော့အဲ့ဒါကိုပြောပါမယ်အဲ့တော့ဘယ်နေရာတွေမှာသုံးမလဲပေါ့ user ကတော့ထုံးစံနိုင်မယ် little scene without eye မှာကြောက်မပါဘူးနဲ့ within own shift landing တွေမှာလှည့်တဲ့ဟာကိုကျွန်တော် short round down လုပ်တယ်လို့ပြောပါတယ်เนาะအဲ့တော့ဒါကတော့ပြောမယ်ဆိုရင် no headway no standway ပေါ့ရည်စည်းမရှိဘဲနဲ့ကျွန်တော်ကလှည့်တာဖြစ်ပါတယ်ရည်စည်းထဲမှာလှည့်တာတွေလည်းပါပါတယ်เนาะဒီမှာကျွန်တော်က power point ထဲမှာတော့အဲ့ဒါလေးတွေရှိပါတယ်အဲ့တော့ပုံမှန်အဖြစ်တော့ short round down အနေနဲ့ကျတော့ရည်စည်းမရှိဘူးကမ်းမွယ်တာပေါ့နော်ရည်မစည်းတဲ့နေရာမှာလှည့်တဲ့ဟာနဲ့ပဲကျတော့ပြောမယ်တခါနေရာမှာတော့ရည်စည်းတဲ့အကြောင်းနေလဲမိတတ်တယ်နော်ဒီမှာတော့ရည်စည်းတဲ့မှာလှည့်တာလေးလာတယ yeah show on name คุณน่ะပြောได้หาပါပဲ animation လေးเนี่ยเสียรู้ก็ปะละเนาะเออแล้วตัวดิบาเซอร์รู้บาลุถ่าละတွေ့เลย brother ကိုကျွန်တော်ကบาลุถ่าလဲဆိုတော့ hard stop ပို့ပေးထားတယ်เนาะ hard stop ပို့ပေးထားတယ် engine ကို ahead ပေးလိုက်เนาะ brother hard stop ပို့ပေးထားတယ်အဲ့တော့ထုံးတော့နိုင်မယ်ဒီမှာတော့ half ပဲလို့ရေးထားတယ်เนาะเสียรู้ half ပဲ full ပဲပဲပေါ့ effective ဖြစ်တဲ့ effect เนี่ยကျွန်တော်ကပေးရလိမ့်မယ်เนาะလှည့်အဲ့တော့ तू ကတော့ one shift land တွေမှာလှည့်တာမဟုတ်ဘူးတော့ तू က short round down ဆိုပြီးတော့ तू ကပါလဲရှေ့ကိုတက်သွားတယ်ရှေ့ကိုတက်သွားပြီးတော့မှဖြည်းဖြည်းချင်းလှည့်လာတာပြောเนาะဆိုတော့ကြောက်ကူမတုံးတော့နောက်ကြောက်မတုံးထားတာကျွန်တော်တူပဲပေါ့အဲ့တော့ပြီးရင်ကျွန်တော်ကမလုပ်မလဲဆိုတော့နံပါတ်1 position ကိုရောက်သွားမယ်ဆိုတော့ brother ကို mission ပေးမယ် stand swap ပဲအဲ့ဒါဆိုရင်လည်းသူကပါလဲဆိုတော့ညာဘက်ကိုပဲလဲလာပါเนาะရောက်လာပြီးရင်ကျွန်တော်တခါပါလုပ်မလဲဆိုတော့ခုနလို engine ahead နဲ့ hard stop နဲ့နောက်ဒီ position မှာကျွန်တော်ထပ်ပြီးမှာနံပါတ်3မှာကျွန်တော် hard stop ပေး engine ahead ပေးမယ်အဲ့လိုပြီးတဲ့ကျွန်တော်လှည့်သွားเนาะဒါကကျွန်တော် short round down ကိုဆိုတော့ miss တဲ့နေရာမှာခုနလေးပြတာပါနောက်ကျွန်တော် one shift land တွေမဟုတ်ဘူးပေါ့เนาะကျွန်တော်တို့လှည့်တဲ့ဟာအဲ့တော့ repeater ဆိုတာကတော့ခုနလိုတစ်ချိန်တည်းနဲ့ဒီမှာတော့တစ်ချက်ပဲရှိတူတစ်ချက်ပဲနောက်ဆုတ်ပြီးသွားတယ်မမြင်တော့ကျွန်တော် power point နဲ့ပြတဲ့အခါကျတော့เนาะသို့တော့လက်တွေမှာတော့တစ်ချက်ထဲနဲ့မရနိုင်ပါဘူးတော့ဘာလို့အောင်လဲ repeater ပေါ့ရှိတူလိုက်နောက်ဆုတ်လိုက်ရှိတူလိုက်နောက်ဆုတ်လိုက်ရှိတူလိုက်နောက်ဆုတ်လိုက်เนาะဒီလိုအများကြီးလက်ရှိကိုမောင်းတက်သွားမှာမဟုတ်ဘူးဖြစ်နိုင်မယ်ဆိုရင် one shift land တွေမှာတတိယထဲမှာရပ်ပြီးတော့ကျွန်တော်က play သွားမှာဖြစ်ပါเนาะအဲ့တော့ကား꿰တယ်လို့ပေါ့ကား꿰တာတော့မှာတစ်ချက်ထဲနဲ့꿰လို့ရကြမှာရနေရချင်းနေဆိုရင်ဘာလို့အောင်ရှိတူလိုက်နောက်ဆုတ်လိုက်ရှိတူလိုက်နောက်ဆုတ်လိုက်เนาะအဲ့ပုံစံတိုင်းပဲတင်မောကလည်းရှိတူလိုက်နောက်ဆုတ်လိုက်နဲ့လေပါเนาะအဲ့တော့ဒါကိုကျွန်တော်က short round down လို့ပြောပါတယ်ရည်စည်းရှိတဲ့နေရာကြရင်ဒီကတခါတစ်မျိုးပြီးပြောင်းเนาะဒါက short round down လို့ပြီးမှပြောเนาะဟိုဆရာရောတော့မှဆို Okay အဲ့တော့ short round down ရပြီเนาะ short round down ရပြီဆိုရင်ကျွန်တော်ကတခါအခုဆက်ပြီးတော့ကျွန်တော်ဆက်ပြီးတော့ဆွေးနွေးမယ့်အကြောင်းအရာ step round down ဖြစ်ပါတယ် short round down နဲ့ step round down မှာ step ဆိုတဲ့စကားလုံးလေးပါလာတယ် step ဆိုတာပါလဲ step ဆိုတာက hold on chain ပေါ့နော်ကြောက်ကိုကျွန်တော် break ဖမ်းလိုက်တာဒါကိုကျွန်တော် step လို့ပြောတယ်အဲ့တော့ step ဆိုတဲ့စကားလုံးလေးကကျွန်တော်ပါလဲဆိုတော့ anchor dam ပဲနော် anchor dam ဖြစ်တဲ့အတွက်တကယ်တမ်းကျတော့ကျွန်တော် heavy weather ဆားရဲ့နော်ဆရာတို့ကိုပေးထားတယ် heavy weather အကြောင်းမပြောဘဲနဲ့ကျွန်တော် anchor နဲ့ anchor dam အကြောင်းကိုဆက်ပြောရမယ်နော်အနေထားမှာရှိတယ် heavy weather လည်းပဲဒီဟာနဲ့ handling လေးကတော့ဆက်နေတာပေါ့နော်အကုန်လုံးကတော့တောက်လျှောက်လို့အဲ့တော့ step ဆိုတဲ့စကားလုံးကပါတယ် step the cable လို့ပြောရတဲ့ဒါကျွန်တော် step round dam ပေါ့ step the cable ဆိုတော့ break ဖမ်းတာကိုပြောတာ break ဖမ်းတာကိုပြောတယ် anchor dam ပါတယ် anchor dam ပါတယ်တော့ဒီကောင် anchor ပါတယ်အဲ့တော့ပြောချင်တာကအပေါ်က short round dam မှာကြောက်မချဘူးကြောက်မချဘဲနဲ့ဒီတိုင်းလှည့်တယ်အောက်က step round dam မှာကတော့ကြောက်ချပြီးတော့လှည့်ဒါကိုကျွန်တော်ပြောချင်တယ်နော်အဲ့တော့အတူတူပဲခုနကလိုပဲ1 2 3 4ပေါ့ position 4ခုပေးထားတယ် number 1 position မှာလုံးမဲ့ဟာကိုကျွန်တော်ဒီမှာ number 1မှာပြောထားတယ် anchor ready လုပ်ထားမယ် starboard gun engine moment and half to starboard ဒီ position မှာသူက hard starboard ပေးပြီးတော့လှည့်အဲ့တော့ဒီမှာကျွန်တော်နည်းနည်းလေးပြောစရာရှိတာကနောက်စလို့ပါလဲဆိုတော့လဲတဲ့အချိန်မှာပေါ့နော်လဲတဲ့အချိန်မှာကျွန်တော်က generally ပေါ့ဘာပြောချင်လဲဆိုတော့တင်းမောကဒီ position ကနေပြီးတော့ဒီလို position ကနေပြီးတော့ကျွန်တော်ကတပတ်လှည့်သွားတယ်ဒီ position ကိုရအောင်ကျွန်တော်လှည့်အဲ့တော့ heading အားဖြင့်ဆိုရင်ဘယ်လောက်ပြောင်းသွားလဲဆိုတော့180 degree ပြောင်းသွားတယ်ဒါကိုကျွန်တော်တို့မှန်းလို့ရအောင်ပေါ့နော်180 degree ပြောင်းသွားတယ်အဲ့တော့ဒါက heading နဲ့ကြည့်မယ်ဆိုရင် 000 ဆိုပါဆိုဒီ heading ကနော်အဲ့တော့လှည့်ပြီးသွားတဲ့အချိန်မှာဒီ heading ကဘယ်လောက်ဖြစ်သွားလဲဆို10ပေါ့ဒါဆိုကျွန်တော် 00 နဲ့ y0 ဆိုတော့ဒီမှာ heading ပြောင်းလဲခြင်းကဘယ်လောက်ရှိလဲဆိုတော့180ရှိတယ်။နော်180ပဲလှည့်မှာပဲ360တော့ဘယ်သူမှလှည့်မှာမဟုတ်ဘူး။နော်ဆိုတော့ဘာလို့လဲဆိုတော့ဒီ heading မှာရှိတာတပတ်ပတ်ပြီး360ပြန်ရအောင်ဘယ်သူကလှည့်မှာမဟုတ်ဘူး။လှည့်ရင်နဲ့တောင်းတယ်မှာပေါ့နော်။ဆိုတော့အများဆုံးလှည့်ဖို့ကတော့သူကဘာလို့ရှိမှာ180ပဲရှိတယ်။ဒါဆိုကျွန်တော်ပြောချင်တာဆိုတော့အဲ့ဒီ180ကိုကျွန်တော်4ဘိုင်းပိုင်းမယ်။
เนาะ4ใบใบပြီးတော့180ကိုလှည့်မယ်ပထမတစ်ပိုင်းကเนาะဒီတစ်ပိုင်းပေါ့အဲ့ဒါ55ဒီဂရီပေါ့เนาะဆိုတော့180တဝက်ဝက်လိုက်တယ်ပထမဆုံး90ဒီဂရီ90ဒီဂရီကိုတဝက်ထပ်ဝက်တော့55အဲ့တော့ပြောချင်တာကဒီ180လှည့်တဲ့အချိန်မှာ55ဒီဂရီ၄စိတ်စိတ်လိုက်တယ်เนาะဆိုတော့ပထမ55ဒီဂရီကိုကျွန်တော်ဘာနဲ့လှည့်မလဲဆိုတော့ engine head နဲ့ hard stop ပို့ပြီးလှည့်နောက်ထပ်55ဒီဂရီကတော့ဘာလို့မှလာလဲဆိုတော့ stand ဆွဲပြီးတော့သူကလှည့် stand ဆွဲတော့ bonger လို့ stop ဆိုတော့ညာဘက်လှည့်ပါเนาะပြီးကျွန်တော်ကြောက်ပြစ်ချလိုက်မယ်ကြောက်ပြစ်ချလိုက်ပြီးတဲ့အချိန်ကျရင်ဒီမှာရေထဲမှာကန့်လန့်ဖြစ်နေဒါကျွန်တော်ရေစီးတာအဲ့တော့တမောဒစီဒီရေစီးမှာကန့်လန့်ဘလို့မှနေလို့မရအောင်ရေစီးကတွန်းတဲ့အတွက်နောက်တတိယ55ဒီဂရီကရေစီးကနေတွန်းလှည့်လိမ့်မယ်သရုပ်ထ55ဒီဂရီကတော့ဆိုတော့ engine ကိုသုံးပြီးတော့ပြန်လှည့်မယ်အဲ့ဒါဒီ55လေးပိုင်းပိုင်းပြီးတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတာလေးကိုကျွန်တော် idea လေးကိုအရင်ဆုံးကျွန်တော်ကစပြီးတော့ပေးတာပါเนาะဆိုတော့ဒါကဆောင်းဘုံမှာထည့်ပြောဖို့မလိုဘူးဒီ55ဒီဂရီစိတ်တာကျွန်တော်ထည့်ပြောဖို့မလိုဘူးကျွန်တော်ကဘာလုပ်မလဲဆိုတော့ခုနကကျွန်တော်ပုံထဲမှာပြသလို့ model ရုပ်လေးကင်ပြီးတော့ကျွန်တော်တမောကိုလှည့်ပြဖို့တို့တော့မော်ဒယ်ရုပ်လေးကိုကင်ပြီးတော့လှည့်ပြတဲ့အချိန်မှာဆရာတို့ကကိုကတိတိချာချာပိုင်ပိုင်နိုင်နိုင်သိထားတယ်ဆိုရင်ရေရေတင်းတင်းနဲ့ပိုင်ပိုင်နိုင်နိုင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတာပြောရည်မဟုတ်ဘဲနဲ့မရေရေလေးပေါ့နော်ဆရာဟိုအစာအလွတ်ကျက်ထားသလိုပြောမှဆိုရင်တော့အစာအလွတ်ကျက်ထားရင်တစ်ဆင့်ကျော်သွားရင်ဟိုမှာအယုတ်ကင်ပြီးလှည့်တဲ့အချိန်ကျတစ်ဆင့်ကျော်ပြီးတော့မေ့သွားပြီဆိုရင်လှုပ်ရကင်ရတာပါလိဖြစ်ကုန်အကုန်လုံးအိုးနဲ့ခွန်နေနေဖြစ်ကုန်နော်ဆရာဒါမှကျွန်တော်တို့ကလက်တွေ့နော်ရှေ့ handling predicate ရှေ့ handling ကိုပြောနေတာဖြစ်တဲ့အစာကျက်ပြီးတော့သွားယူနေလို့မရအောင်ဒါကြောင့်ဆရာတို့မျက်စိထဲမှာမြင်အောင်ကျွန်တော်လေးပိုင်းပိုင်းပြတာနော်ပထမ55ဒီဂရီကကျွန်တော် engine ahead ပေးပြီးတော့လှည့် hard stop ပို့ပေးမယ် engine ahead လက်55ဒီဂရီသွားဒါဆိုရင်ဆရာတို့မေးစရာရှိတယ်ဟာဆရာ180လုံး engine head နဲ့ hard stop ပေးမရဘူးလားရတယ်ရမယ်မယ်ကျွန်တော်တန်နီဆာကေရပါဖြစ်လေအကြီးကြီးဖြစ်သွားတယ်နောက်ဆိုတော့တန်နီဆာကေကအနည်းဆုံးတော့တင်မောရဲ့3ရှစ်လန်4ရှစ်လန်နောက်ဆိုတော့အဲ့လိုမျိုးတင်မောတန်နီဆာကေအကြီးကြီးဖြစ်သွားမြစ်ထဲချောင်းထဲမှာကျွန်တော်အဲ့လိုသွားလှည့်ရင်တင်မောကတောင်းတင်သွားမှာပေါ့ဟိုမှာရန်ကုန်မြစ်ထဲမှာနောက်ကျွန်တော်မျက်စိထဲမြင်ကြည့်ပေါ့တင်မောလှည့်လိုက်ဘာဖြစ်သွားမလဲဒီဘက်ပူထောင်ကန်းနာမှာလာတင်တင်မတင်ဟိုဘက်ဒလဘက်ကမှသွားတင်တယ်တင်မောကတောင်းတင်နေမှာပေါ့ဆိုတော့မြစ်ကချင်းချင်းလေးကိုတင်မောအဲ့လိုလှည့်လို့မရနော်ဒါကြောင့်ကျွန်တော်မလုပ်အောင်လဲဆိုတော့ပထမ55ကတော့ engine နဲ့ hard stop နဲ့เนาะ engine ပေးပြီးတော့ဆွဲလှည့်မယ်အဲ့တော့ dead ဇက်တိုက်ကြီးသွားနေတန်နီဆာကေအပြည့်ကြီးဝိုင်းနေတမောတောင်းတယ်သွားလိမ့်မယ်ဒါကြောင့်သူကပထမ55ဒီဂရီပြီးလို့ဒီလောက်လောက်ကိုရောက်လာပြီဆိုတော့ ਨੇ engine ကို stand ဆွဲမယ် full stand เนาะရေစီးရပုံမူတည်ပါလေတကယ်ကတော့เนาะ full stand လား half stand လားအဲ့ဆိုတော့ရေစီးရပုံမူတည်ပြီး stand ဆွဲမယ် stand ဆွဲလိုက်တဲ့အတွက် bomb gun to stop ဆိုတော့ညာလဲလာမယ်เนาะရှေ့ကိုဆက်မတက်တော့ဘူးမဟုတ်ရင် ahead နဲ့လှည့်ရင်တော့ရှေ့ဆက်တက်သွားမယ်ခုနတန်နီဆာကေအကြီးကြီးဖြစ်သွားဒါကြောင့်55ဒီဂရီလောက်လဲသွားပြီးတဲ့အချိန်မှာ full stand သို့မဟုတ် half stand ဆွဲမယ်နော်အဲ့မှာဟူယိုမစ်ရှစ်ထားလိုက်မယ်အဲ့မှာသူက stand ဆွဲတဲ့အတွက်နော်သူကဒုတိယ55ဒီဂရီလဲသွားတယ်အဲ့အချိန်မှာတခါလဲကြောက်ဖို့ပြစ်ချအောင်တကယ်တမ်းတော့ကြောက်လဲချ stand လဲဆွဲပေါ့နော်အဲ့တော့ကန့်လန့်ဖြစ်သွားတဲ့အချိန်လောက်မှာသူကဘာဖြစ်လဲဆိုတော့ကြောက်ကချပြီးသွားပြီအဲ့အချိန်မှာကျွန်တော် stand ဆွဲတာကိုရက်လိုက်ရက်လိုက်တဲ့အခါကျတော့သူကရေရဒီမှာကန့်လန့်ရင်းဖြစ်နေကန့်လန့်ရင်းဖြစ်တဲ့တော့ရေစီးကနေတွန်းတဲ့အတွက်နောက်တတိယ55ဒီဂရီကသူ့လိုလိုပါသွားလိုက်မပါသွားပြီဆိုရင်တော့တတိယ55လောက်ရောက်သွားပြီဆိုရင်ဒီမှာကြောက်ကျိုးပေါ်မှာ weight ကလည်းရှိနေရေရလည်းတွန်းနေကြောက်ကလည်းအောက်မှာမြေကြီးမှကိုက်နေနောက်တစ်ချက်ကဒီမှာကြောက်ချတဲ့ဟာဒီမြေကြီးထဲမှာကိုက်ကိုကိုက်နေရမှာဟိုးလုံးဖြစ်ရမှာချိန်မှာကျွန်တော်ဆွေးနွေးခဲ့တဲ့ Anchor Dragging နဲ့မတူဘူး Anchor Dragging ကကြောက်ကတရွတ်တိုက်ပြီးတော့ပါနေတာဒီမှာတရွတ်တိုက်ပါနေလို့မရဘူးမိမိရရကြောက်ကမြေကြီးတွေမှာကုတ်ပြီးမှရเนาะဒါကြောင့်တို့ကဒီနေရာမှာကြောက်ကျိုးတင်းလာပြီတင်းလာပြီဖြစ်တဲ့အတွက် engine ahead ပေးပြီးတော့ hard stop ပို့ပြန်ပေးရအဲ့မှာတို့ဖြည်းဖြည်းချင်းလှည့်ပြီးတော့နောက်ထပ်55ဒီဂရီက engine နဲ့ hard stop ပို့နေပါเนาะဒါဆိုကျွန်တော်ဒီ၄စိမ့်စိမ့်တယ်55ဒီဂရီ၄စိမ့်စိမ့်လိုက်တယ်ပထမ55က hard stop ပို့နေ engine ahead ပေးမယ်ဒုတိယ55က engine stand ပေးမယ်ကြောက်ချမယ်တတိယ55ဘာမှမလုပ်ဘူးသူကရေစီးရတွန်းနေပါလေသရုပ်ထ55ဒီဂရီမှာတော့ကျွန်တော်တို့က engine ahead ပေးပြီးတော့တစ်ခါပြန်လဲเนาะဒါလေးကိုကျွန်တော်မျက်စိနဲ့မြင်ပါတော့ Okay အဲ့ဒါလေးကိုဆရာတို့မျက်စိနဲ့မြင်ပြီဆိုရင်ကျွန်တော်ဒီဟာစာရွက်နဲ့နောက်တော့ပါလာပြီလဲဆိုတော့နံပါတ်1 position မှာဒီမှာတို့ကဝင်လာတယ်ဝင်လာပြီးတော့မှ starboard side ကိုချိုးတယ် anchor ready လုပ်မယ် starboard gun เนาะ engine momentum ahead hard starboard ပေးမယ်ဒါကနံပါတ်1မှာเนาะ hard starboard နဲ့လှည့်အဲ့မှာလဲဒါကျွန်တော်ကဘာပြောဖို့လို့လဲဆိုတော့ right handed propeller ပဲရှိမှာဆရာတို့ ਨੇ နောက်ကျွန်တော်ပြောခဲ့သလို right handed propeller လို့ပဲယူဆမယ်ကုသမောကို right handed propeller နည်းနည်းပဲကျွန်တော်ပြောနော်တကယ်လို့ right handed မဟုတ်ဘဲနဲ့ left handed propeller ဆိုရင်ဆရာတို့ညာချိုးလို့မရဘာလို့လဲဆိုတော့ stand ဆိုရင်ညာလဲမှာမဟုတ်ဘူး left handed ကဘယ်လဲမှာအဲ့တော့ညာဘက်ကိုချိုးလိုက်တယ် stand လဲဆိုရင်ဘယ်ဘက်ပြန်လဲသွားလဲဆိုတော့သွားပြီကျွန်တော်တို့ကမအောင်မြင်တော့ဒါကြောင့်ဆရာတို့ကုသမောက left handed propeller ဖြစ်မယ်ဆိုတော့ဘယ်ဘက်ကိုခေါင်းထိုးပြီးလဲရနော် right handed propeller ဖြစ်မယ်ဆိုညာဘက်ကိုခေါင်းထိုးလဲရဒါလေးကိုဆရာတို့သိထားဖို့နော်အဲ့တော့ဒီမှာတော့ right handed နဲ့ပဲကျွန်တော်က standard ထားပြီးတော့ပြောတာဖြစ်တဲ့အတွက်ညာဘက်ကိုပြီးပြီးတော့လှည့်နော်နံပါတ်1 position ပေါ့55ဒီဂရီရောက်သွားတဲ့အချိန်မှာနံပါတ်1မှာပြောတဲ့အတိုင်း engine stop လုပ်မယ်လက်ကိုစားဖို့အင်ကာလုပ် step key ပဲ brake ဖမ်းလိုက်အဲ့တော့နံပါတ1မှာ engine a stand ဆွဲတဲ့အတွက် engine reverse နော် reverse ဆွဲတဲ့နံပါတ1ကနေပြီးတော့သူက bomb gun to stop ဖို့ညာဘက်ကိုလှည့်နောက်တစ်ချက်ကဒီကရေရလဲတွန်းတယ်ကြောက်ကလည်းကြိုက်ထားတယ်နှစ်ကနေသုံးရတော့ combine effect ပေါ့ရေရလဲတွန်းတယ် engine a stand ဆွဲတာလည်းပါတယ်နှစ်ကနေသုံးရောက်သွားနံပါတ်3ကိုရောက်သွားပြီဆိုရင် stop engine မှာဆရာတို့ stand မဆွဲနဲ့ရထားလိုက်တော့ရတယ်။ဘာကြောင့်လဲ?ရေရဒီလိုစီးနေတယ်။တင်းမောကနံပါတ်3မှာရှိတယ်။ကန့်လန့်ရင်းဖြစ်နေ။ကန့်လန့်ရင်းဖြစ်နေတဲ့အတွက်ရေရနေတွန်းလှည့်သွားတယ်နော်။ versus stand due to the tide ပေါ့။ tide ကနေတွန်းလှည့်။တွန်းလှည့်တဲ့အတွက်နံပါတ်4 position ရောက်သွားပြီ။နံပါတ်4 position ရောက်သွားပြီဆိုရင်တော့ we had about to start up ကိုပြီးမယ်။ engine ahead ပြီးမယ်။အဲ့တော့ဒီကြောက်ကျိုးပေါ်မှာတင်းနေတဲ့ weight ကလည်းလျှော့သွားမယ်။ကြောက်ကိုမလို့လည်းလိုက်တင်ရအောင်။မဟုတ်ရင်ကြောက်ကျိုးကြီးတင်းနေဆိုမလို့မရတော့ဘူးနော်။ဆိုတော့ chain က long stay ပါညာတော့မျိုးဖြစ်တယ်။အဲ့တော့
ရှိကိုမောင်းတက်မယ်တကယ်တမ်းကျတော့ဒီ55ဒီဂရီနံပါတ်4ပိုဇီရှင်ရောက်ပြီဆိုတော့ ਨੇ ဂျဒီယိုကပ်မယ်ဆိုရင်ခေါင်းတည်ပြီးတော့တခါလေးကတ်ယူမယ်180ထီတောင်လှည့်စရာမလိုတော့เนาะအဲ့ဒါဒီကောင်ကတော့ကျွန်တော်ဘာလုပ်တာလဲဆိုတော့ကြောက်ချပြီးတော့လှည့်တာဖြစ်တဲ့အတွက်သူကို start round down လို့ပြောတယ်အပေါ်ကကောင်ကြောက်မချပဲနဲ့လှည့်တာဖြစ်တဲ့အတွက် short round down ဖြစ်တယ်เนาะ short round down start round down အဲ့ဒါဒီမှာ start round down ပုံနဲ့ပြတယ်ဒီမှာတော့ကျွန်တော်အနည်းဆက်ဆုံးပြတာပေါ့เนาะခုနလောက် power point ဆိုတော့ခုနလောက်တော့ဒီဒီတော့ပြတယ် short round down ကဘာပါလာလဲဆိုတော့ကြောက်ပါလာတယ်เนาะဆက်ဆက်မယ်အဲ့တော့တင်မောကဒီလိုဝင်လာတယ်။ငါတို့ကဘာလုပ်လဲဆိုတော့ရေစီးရှိတယ်။ငါရေစီးနေဒီယိုပြနေဒီယိုပြနေတဲ့ကကျွန်တော်ဘာလဲဆိုတော့ရေတက်နေတင်မောကဝင်လာ။ဘာကြောင့်လှည့်တာလဲ။အဲ့ဒါကလည်းပြီးလာမယ်။ငါတို့ကရန်ကုန်မြစ်ထဲမှာဆိုရင်ဒီတိုင်းပဲကျွန်တော်ကရန်ကုန်မြစ်မှာငါတို့ဘာရှိလဲဆိုတော့ရေတိန်နဲ့ point လေးပေါ့။ငါဆိုတော့ monkey point ပေါ့။ monkey point ဆိုတာelephant point နဲ့ monkey point ဆိုပြီး point နဲ့ point ရှိတယ်။ရေတိန်နဲ့ဟာလေးပေါ့နော်။ဟိုးရန်ကုန်မြစ်ကမှာက elephant point ဆိုပြီးရှိတယ်။ရေတိန်လေးတစ်ခုပေါ့နော်။ပြီးကျွန်တော်ဒီရန်ကုန်မြစ်ထဲမှာဘုဒ္ဓထောင်ဖျားရဲ့ဘေးနားလေးမှာကျွန်တော် monkey point ဆိုပြီးရှိတယ်။နော်အဲ့ဒီ point နဲ့ point ရတာရေတိန်လေးနှစ်ခုပေါ့ shadow water လေးပေါ့နော် water patch လေးနှစ်ခုရှိတယ်အဲ့တော့ရေတက်တဲ့အချိန်မှာသူ့ကိုဖျက်ရေတက်တဲ့အချိန်မှာကျွန်တော်ဖျက်မှာသင်္ဘောတွေရဲ့ drop နဲ့လွတ်တယ်မဟုတ်ရင်ကျွန်တော်မလွတ်ဘူးဒါကြောင့်ရေတက်တဲ့အချိန်မှာသင်္ဘောကဖျက်တယ်ရေတက်နဲ့လာတယ်ဆိုတော့ရေရက်ဒီလိုစီးနေတာရေတက်နဲ့လာပြီးတော့မှ jetty ကိုတန်းကပ်မယ်ဆိုရင်နော်ဘုဒ္ဓထောင်ဖျားနေဖျက်ပြီးလိုက်ရင်ဒီဘက်မှာဆုလီဖျားမှာဆုလီ jetty ပေါ့နော်ဆုလီစိတ်ကန်းမှာ warp တွေရှိတယ်ဘူကောင်ပြောစိတ်ကန်းတွေကတန်းစီတယ်အဲ့တော့ရေတက်နဲ့ဖျက်လာပြီးတော့ jetty ကို direct တန်းကပ်လို့မရအောင်ဘာကြောင့်လဲဆိုတော့ရေရက်နောက်ကတွန်းတယ်ဒီကနောက်ကတွန်းနေဆိုတဲ့အတိတ်ပဲကကျွန်တော်ပါလဲဆိုတော့မနေ့ကကျွန်တော်ဆွေးနွေးခဲ့တယ် with the tide with the tide နဲ့ဝင်လာ with the tide နဲ့ဝင်လာတဲ့သမောဒီ with the tide ကြီးနဲ့ jetty ကိုတော့ကတ်လို့မရ with the tide နဲ့ကတ်လိုက်မယ်ဆိုရင်ကျွန်တော်ကရက်လို့မရတဲ့အတွက် stand ဆိုရင် stand ဆိုရင်ခေါင်းကညာလဲနော် radar effect ကမရှိထိန်းလို့မရအဲ့မှကျွန်တော်ဒုက္ခရောက်လိမ့်မယ်ဒါကြောင့်ဘတော်မှ never နော် never ကျွန်တော်ကအဲ့ဒီ with the tide နဲ့ဘတော်မှကတ်လို့မရအောင်နော်ဒါကြောင့်ကျွန်တော်ကဘာလုပ်မလဲဆိုလှည့်တာဒါကြောင့်ကျွန်တော်တပတ်လှည့်တာနော်ကြောက်ထောက်ပြီးတော့လှည့်မယ်အဲ့တော့ဒီမှာရေရက်ဒီလိုစီးနေတယ်သမောဒီလိုဝင်လာပြီဒါဒီမှာနော်ကျွန်တော်ဘာလုပ်လိုက်တယ်ဆိုတော့သမောကိုကြောက်မချခင်မှာနောက်ဆိုတော့ engine ကိုသုံးပြီးတော့ demo ကိုဆွဲပြီးတော့လှည့်လိုက်